ก็ถอดลาออกมาดีๆอ่ะอยู่ไว้ชื่อเตยไอ้น้องเราไม่จ่าเตยกูเมียมาเปียดเนี่ยนอกต้นตัวลาเฉยๆอ่ะกูจ่าตัวไอ้น้องจ่าพี่แล้วก็เลี้ยงดีเลยอ่ะกูอ่ะกูนี่มาเปียดเนี่ยเจ๊ๆดีดีกูว่าพี่แล้วมั้ยโปรเนี่ยแหละตามิเนี่ยมันดูหนีมาแล้วมั้ยไม่ได้มั้ยลูกอ่ะสเปเชียลลูกเมสซี่นี่ไปเปียดมั้ย ดีอ่ะเปล่าอะไรเลยดีดีอ่ะตอนที่เมริกาไปอ่ะตอนนี้เราต้องมาชีรออกมาบ่ตอนนี้นี่มาชีรออกมาเออตอนดีดีอ่ะตัวไอ้น้องพี่รอตัวตายอ่ะลงไปได้ไม่เปลี่ยนไงมาเออลงไปไม่รู้เปล่าๆกูก็เลยแจ้งจ้าว่ากูก็เลยไปโอ้โหโทรโทรไปเลยไอ้ตัวว่าจิกาก็ใจขึ้นมามันโดนแจ้งจ้าอะไรตัวเมียก็ทําอะไรตัวตายอ่ะไม่รู้ที่ไหนตัวตัวเมงลายซาวิโร ไปจีจีไปดีจีเปล่าเกลี้ยงเราไม่รู้เกลี้ยงเดียวอย่างว่าจีเราคู่ใจคู่ใจไม่เอาเกลี้ยงอ๋อเอาเราสองตายใจเลยตัวเนี่ยเนี่ยเลยเขียนเนี่ยเอาอย่างเขียนเนี่ยเนี่ยตัวพี่เนี่ยกูชอบลาออกมาดีดีอ่ะพี่ไว้ชีเดย์ไอ้น้องเราไม่จ่าเตียวกูเนี่ยมาพี่เนี่ยน้องชอบลาจริงหรอวะกูจ่าตัวไอ้น้องจ่าพี่เราเกลี้ยงเราดีอย่างเดียวกูอ่ะคุยยังไงเปลี่ยนเนี่ย อะไรที่เราว่าไม่อัลลาบัตลาบันจะเปลี่ยนครับยังไงล่ะเนี่ยกูยังไงลีเลกเบลกูว่าเนี่ยได้ยังจะไปคลิปไปเป็นตัวอะไรจีบลูรี่ก่อนชาวอ่ะถามกว่าตุนนโกเรียคุยตัวชาวตัวไปตันนโกเรียลูคุยแมนนอกแมฮีแมฮาวแมตัวกูเกลี่ยสุดเลยตัวติดชิดอ่ะแล้วก็ตุนเจียนตัวชาวตัวไปคุยได้ใครแมกูเลย อีโม่อีกาพ่อแก่เดียวใครจะตั้งกูไม่เลยตั้งกูไม่ตัวตุ๊กเกลียกูว่าป้าติดตัวจีอ่ะกูอะไรตุ๊กตุ้มีเราลูกคอเนี่ยก็ตุ้มีเราบ้านเราเนี่ยเราลูกคอเราลูกคอนับดาวมาเตียงเตียงว่าพี่น้องเราจะไหวเลยไหมดีดูเนี่ยจะอะไรเลยจะอะไร ช่วยโมเดลใหญ่ตรงว่าถ้าจะมาตรงถ้าตรงมาเนี่ยช่วยโมเดลดีดีไปดีดีอ่ะไอ้ตัวว่าดีดีมาไอ้มาทักขึ้นมาเนี่ยไอ้หน้าไปมาลูกเว้ยตุ้ยตุ้ยนะวะเนาะยุคเชียร์เราไอ้เด็กอายุเพียงแต่เอาหน้าอเมริกันตัวมีเยอะมาเลยฉะนั้นไอ้เด็กตัวนี้มาเลยชุดเดียวมาเนี่ยตุ้ยเนี่ยสกายเยอะมากเยอะหมดแล้วก็เลยไอ้ฉะนั้นช่วยตายวะเนาะช่วยตายไปมาเลยลูกว่าขี้น่ารักขี้เนี่ยวะแล้วแต่เจ้าเนี่ยเราตัวเลยตุ้ยเน
ေးတာပတ်သက်လည်းမရှိဘူးအဲကျွန်တော်အခုဒီတပုတ်ဝင်ဆိုပေးတယ်ပေါ့နော်ဝင်ဆိုပေးတယ်ဝင်ဆိုပေးပြီးတော့သူ့ဘက်ပြင်မှာတော့တော်တော်လာလာဆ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 ာတော့နေဖြစ်တယ်သူ့ပြင်းနဲ့လည်းခင်တယ်သူ့ပြင်းနဲ့လည်းဗီဒီယိုရိုက်ပူးတယ်ဒါပေမဲ့ဒီတိနေတာပို့ပြီးတော့စကားပြောဖြစ်တာပေါ့လေသူကငိုတဲ့အကွေမဆိုအရင်ချက်ပေါ်ကောင်းတဲ့သူသမီးလေးဖက်ရှာလေးရောဒါဖုံးပြောဖြစ်သေးတာပေါ့ဒါအမြင်လေးလည်းပြောပြပါဦးကိုကမတွေ့တာလည်းကြာပြီကိုတော်တော့အပြူပေါ်လေးကအခုမှဒါအင်းတော့ကြပြီကလေးလေးပူတာဆိုသူ့တော့အားလုံးကဝိုင်းချစ်ကြတယ်အချက်ကလေးဒီတိကိုပါလေးလို့ပဲသူတို့နဲ့ကလည်းတားမိနေအောင်သူညီမလို့ပဲဒီတိကလည်းညူတော့လေအဲ့တော့သူကသူ့ကြည်ာညီမလို့ပဲဖက်ရှာလေးကြည်ာသူ့ကိုပွားလေးကြည်ာတော့သူ့ပူစီလေးကြည်ာပါလေအထွက်ရှာမွေးသားမယ်တော့ပြောလိုက်အဲ့တော့ကျွန်တော်မွေးသားလိုက်ကျွန်တော်လည်းစစ်စစ်မဟုတ်လို့ပါကျွန်တော်စစ်စစ်သူကျွန်တော်မွေးသားလိုက်သူကလည်း green card တရားဟုတ်ဒါပေမဲ့တစ်ချိန်ကြာလို့ပြောလို့မရဘူးကျွန်တော်သိပြန်ဝေးပြတယ်ကျွန်တော်ပြောတော့ဒါပေမဲ့မွေးသားမယ်လို့အထွက်ရှာလို့ Miss Universe ဖြစ်ရမယ်လို့ကျွန်တော်ကတစ်ချိန်မှာကျွန်တော်ကလေးလို့လိုချင်တယ်လေကျွန်တော်ကလေးလည်းချစ်တာပေါ့အဲ့တော့ချိန်မှာမင်းကလေးတယောက်ကြာလို့ပြောကျွန်တော်ယူမယ်ပေါ့နော်ဟုတ်လို့ကျွန်တော် gate baby နဲ့ဒီမှာမင်းကလေးဆိုရင်ကျွန်တော်ငွေလိုက်တဲ့သမီးမင်းကလေးဒီ Miss Universe ရပါတော့ဒါပဲ။ဒါချားလေးတော့ကိစ္စမရှိဘူး။အဲ့တော့ပြောနေ Treasure ကူတဲ့ရေကူးတင်ခိုင်းပြီးတော့အစားအညာဘာခိုင်းဂျင်းနေပုံမှန်စော့ခိုင်းအဓိက English လို့အာတောင်းစာရီဟိုဟာသင်ပေးပေါ့နော်စပြီးတော့စကားပြောတတ်ပြီးလိုက်ပြီးမှတ်တတ်ပြီးဆိုရင်တော့အဓိက English သာInglish သာနဲ့ပမာသာပေါ့နော်အာသင်ခိုင်းလို့အပြီးရင်သူ့ဘယ်စီမျိုးတွေပြောင်းလုပ်ခိုင်းရမယ်လားယူတလားအဲ့လိုလေကလေးယူဖို့တော့လေဒါကကိုယ်အိမ်မလေးလေးရှိတယ်ဆိုတော့အာကျွန်တော် maybe ပေါ့နော်ကျွန်တော်နှစ်ယောက်လုံးလေးယူပြည့်ပေါ့ဘယ်လိုလေးရှိပါပြောလို့ရမလို့တော့တဲ့တော့တဲ့နေတာပဲ
အဲ့မဲ့ဟိုလော်လော်လည်းတော့ကျွန်တော်မလူကျင်သေးဘူးဆိုတော့သူတိရလေးရနေတော့မယ်အာသူဒီကျွန်တော်အတွက်တကယ့်ကိုအိမ်တော်ဘက်ကောင်ဖြစ်နိုင်ပြီလားပေါ့နော်ဖြစ်နိုင်ပြီဆိုရင်ကိုယ်တိုင်လည်းသူဒီကိုယ့်ရဲ့တကယ့် right person လူတိုင်းအလိုပဲထင်တာပဲထင်ပြီးတော့ယူလိုက်တာပြင်လည်းကိုယ့်ရဲ့ကိုယ်ရဲ့ကြာတော့အဲ့တော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့အဲယူပြစ်သွားရင်တော့လေနောက်နောက်ဆုံးမယူသူလည်းမယူပြည့်နေမှာကျွန်တော်ပြောပါကျွန်တော်ကလေးယူရတယ်အင်္ဂါဖားသားအနေနဲ့ယူလို့ရတယ်ဒီနိုင်ငံမှာအဲ့လိုမျိုးရှိတယ်ဟိုလူတွေကလေအရန်ထူးဆန်းနေကြတာတချို့ဧည့်သည်ဟိုစင်ကာမားသားတော့စင်ကာပဲကြီးသားလည်းမရှိဘူးသူ့ရဲ့ act နဲ့ဟို donor တွေရှိတယ်လေဒီမှာအဲ့လို company တွေရှိတယ်ဟို act တွေဟိုဟာ act အမင်းကလေးရဲ့မျိုးဥဒါမှမဟုတ်ယောက်ျားလေးရဲ့တုပ်ပေါ်တော့အဲ့ဒါသွားဝယ်လို့ရတယ်အဲ့ဒါဝယ်လို့ရတဲ့ company ရှိတယ်ตามหมดมาเวอุโซเลยอ่ะมาท้าบ่าเนาะญาม่าอ่ะโหบลูจองจองเลยพี่ๆปะสันลุโลไปพี่บาเลยญาม่าเนี่ยอู้โหမျိုးอู้โตว้าပြီးတော့ยาวလို့ရတယ်ไอ้ตัวนี้ลุเลยเออဆိုရင်ตั้วยောက်ไล่ပြီးว่าพี่ကိုယ့်ဟာကိုယ့်ရဲ့ DNA ကိုယ့်ရဲ့ binder ကပြုတ်ပြီးว่าอ่ะมาท้าบ่าတော့အခုကျွန်တော်ရဲ့တငယ်ချင်းပေါ့เนาะ left ear កောင်းมาလေးသူဆိုရင်အဲ့လိုပဲตั้วဝင်လိုက်တာလေသူตั้วဝင်လိုက်ရသူဘလို့လိုချင်လဲဆိုရင် तू ဟိုဟာလူမဲမျိုးသားကိုလိုချင်တယ် तू ကလူမဲကိုဘာလို့မင်းမျိုးသားလိုချင်လဲအဲဟိုဟာသူ့ရဲ့ဘာလို့သားဗန်အဂျင်းကဘလို့ဘာညာသားလားကဓာတ်ပုံဝင်မြင်လိုက်ဘူးသူဝယ်လိုက်တဲ့ဟိုဟာတုတ်ပိုင်ရှင်ရဲ့ရုပ်ကိုမမြင်လိုက်ဘူးဒါပေမဲ့သူ့ရဲ့ information ကိုတော့သူဖတ်လို့ရတယ်ပေါ့နော်အဲ့ဒါကိုသူတော့ဝယ်လိုက်တယ်တောင်းထောင်လောက်ကိုဝင်ပြောတော့လားဝယ်ပြီးတော့သူ့ခန္ဓာကိုယ်ထဲကိုကျုပ်နဲ့ထိုးထည့်လိုက်တယ်ဗိုက်ကြီးသွားတယ်အဲ့လိုမျိုးပေါ့အဲ့လိုပဲအများကြီးပဲဒီကလေးရဖို့ကလေအိမ်အောင်ကြပါမဟုတ်ဘူးဒီနိုင်ငံမှာအဲ့ဒါမြန်မာနိုင်ငံဘာပဲနည်းနည်းရှိလို့ဆိုရတယ်ပေါ့နော်။ဟိုအိမ်တော်ပြုမှကလေးယူရမယ်လို့ကိုယ့်အိမ်တော်ဘက်ထဲမှာကလေးရမှာဒီနိုင်ငံမှာကလေးမိတယောက်ဖြစ်ချင်သလားကလေးအဖေတယောက်ဖြစ်ချင်သလား single အနေနဲ့လည်းကလေးမိကလေးဖြစ်ဖြစ်လို့ရတယ်ကိုယ့်ဘာသာကိုတုတ်သွားဝယ်လိုက်ဒါမှမဟုတ် main ကလေးဆိုလည်းတုတ်သွားဝယ်လိုက်ယောက်ျားလေးဆိုလည်းမျိုး main ကလေး main မမျိုးသွားဝယ်လိုက်သွားဝယ်ပြီးတော့ငါးကိုယ်ဝင်ဆောင်ပေးနိုင်မဲ့အထူးသဖြင့်ဟိုအိန္ဒိယတို့အဲ့ဒီဘက်ကလူတွေကလေဟိုငါးကိုယ်ဝင်ဆောင်ပေးရဲ့ကျွန်တော်တော့မှလိုတင်လိုက်တာလေ3-4ရက်ကြောက်လာပြောငါ့ကိုဝယ်ဆောင်ပေးရမှာလို့ပတ်သက်တော့ပေးရတယ်ပြီးရင်ဘယ်လိုလဲဆိုတော့တို့ရဲ့ကိုဝင်ဆောင်ချိန်တောက်လျှောက်ကိုကိုကတောင်းဝင်ပေးရတယ်စာဝတ်နေရေးအကုန်လုံးတချို့ကျတော့အဲ့လိုဆင်းရဲလူတွေကြအဲ့လိုမျိုးလုပ်ကြတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တို့အနေနဲ့ကလေးကိုဝင်ဆောင်ရတယ်ဆိုရင်တို့ရဲ့ဟိုတစ်နှစ်ကျော်နှစ်နှစ်လောက်က living မှာ living cost မှာ free နေရတယ်လေသိရမလားအကုန်လုံးအစီအပြေပြေချိုးချောင်းမှုနေရတယ်ပေါ့အဲ့လိုမျိုးကလေးမွေးသားကြတဲ့လူတွေအောင်ကြည့်လောကကြီးလူတွေကမြန်မာနိုင်ငံမှာတိတ်မသိကြဒီနိုင်ငံမှာတော့အများကြီးပဲဟိုစင်ကာပူလိုက်စင်ကာပူလိုက်အများကြီးပဲတချို့ဂေခပေါ်ရကြကာပေါ်တင်နဲ့ယူကြရတယ်အများကြီးပဲဟိုတရားထဲနေနဲ့ယူကြရတယ်အများကြီးတော့တစ်ချိန်ချိန်မှာတော့ကျွန်တော်ဘက်က ready ဖြစ်တော့ယူမယ်ပေါ့အဲ့တော့အဲ့ဒီတစ်ချိန်မှာယူရဲ့အချိန်မှာကျွန်တော် partner ကဘေးနားမှာရှိနေရှိနေမယ်ဒါမှမဟုတ်အချိန်မှာကျွန်တော် single ဖြစ်နေဖြစ်နေပြောတတ်ဘူးပေါ့ဒါပေမဲ့လောကတွေတော့ကျွန်တော် ready ဖြစ်တယ်ကို ready ဖြစ်နေပြီ။ဟိုအိမ်အောင်ကြာအောင်ကြာအောင်ရှိ